ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သမားမွေးနေနဲ့ပတ်သက်ပြီးဝေဖန်နေသူတွေကိုထိထိမိမိပြန်လဲခြေပါလိုက်တဲ့မော်ရဲရွှေယူပါဦးကြောင့်ကိုတင်ဆက်ပေးကြပါမယ်။တရားဆောင်ရွှေယူပါဦးကတော့တမောကိုထောက်ခံလို့ဝေဖန်မှုတွေခံနေရတဲ့သူတယောက်ပါပဲ။အခုတခါမှလည်းသမားကိုမွေးနေပါတီလုပ်လို့လူများကဝေဖန်နေတဲ့အပေါ်အခုလိုဖြစ်ရှင်းလာတာဖြစ်ပါတယ်။မနာလိုမှုကပ်ပြီးစိုက်သူတွေကိုမွေးနေပွဲဟာမလိုသူတွေအတွက်စိတ်ဖြစ်စရာပွဲတစ်ခုများဖြစ်သွားသလား။ခေါင်းကြီးကြောင့်အလူလှုပ်လဲဆဲကြ၊မွေးနေ့ပါတီလှုပ်လဲဆဲကြ။ကိုလုံဆိုရင်ကမလို့သူတွေရဲ့ blame မှုတွေ၊အရာတော်မပြေတော့ဂယုကိုမဆိုင်တာ။ဟိုဘက်ရက်ကွက်ကဟာတွေလဲစိတ်ဝင်စားတယ်လို့၊ကိုရက်ကွက်ကဟာတွေကိုလဲစိတ်ဝင်စားဖို့။ကိုဘောမြတ်တာထားတဲ့ကိုမေဆွေတွေကိုပဲတန်ဖိုးထားစိတ်ဝင်စားတယ်။ကိုမွေးနေ့ကိုတတ်တဲ့သူတွေကိုပါဆဲဆိုနေကြတာ။ဘာလဲညီတို့ကငါမွေးနေ့အဖိတ်မခံရလို့ပွဲမတက်ရလို့လားပွဲရှာနေကြတာမနာလိုကတ်ယောဂဆိုင်နေကြတဲ့တဖက်ပိတ်တွေပညာရှိတွေလို့အားလုံးနဲ့တွဲလို့ရတဲ့ဂျူကာဖြစ်အောင်အရင်ကြိုးစားလိုက်အောင်လူတကာကိုလိုက်ဖောင်ထူရင်ကိုတယောက်တည်းကွက်ကြံနေရင်မယ်ပွဲရှာပွဲစာနေတဲ့ဟာတွေအတွက်မဲတခင်ရဲ့နှင်းကိုပေးလိုက်ပါတယ်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်မှာရေးသားထားတာဖြစ်ပါတယ်ဆက်လက်ပြီးတော့စပည့်အရှိကြီးကိုအရန်နှမျောပေးမယ်လေအလောက်အတွက်မလို့ဖြတ်တောက်ပြီးဆက်လိုက်ပြီးဖြစ်တဲ့အကြောင်းပုံနဲ့တကွာဖော်ပြလိုက်တဲ့နွေနွေချစ်ဖွယ်ချောင်းကိုတင်ဆက်ပေးကြပါမယ်လူရှင်တော်တယောက်ဆောင်ကြီးမျိုးတော်ချစ်ဖွယ်ရဲ့သမီးဖြစ်တဲ့နွေနွေချစ်ဖွယ်ကတော့ဖခင်ဖြစ်သူရဲ့အမှုပညာအမွေတွေကိုစက္ကန့်ထားသူတယောက်လည်းဖြစ်ပါတယ်အဆိုတော်တယောက်ဖြစ်တဲ့အမှုပညာလောကမှာကျင့်လေဖြတ်သန်းနေတဲ့နွေနွေချစ်ဖွယ်ဟာစိတ်ထားကောင်းပြီးတော့ပျော်ပျော်နေတတ်တာလို့အမှုပညာလောကသားအလုံးကချစ်နေရတဲ့သူတယောက်လည်းဖြစ်ပါတယ်အနုပညာကိုချစ်မြတ်လို့ပြီးတော့သူမရဲ့အလုပ်တွေအပေါ်တောင်းအကျေပေါ်တဲ့နွေနွေချစ်ဖွယ်ဟာတင်းလေးမှလည်းသူမရဲ့အလုပ်အတွက်ပေးဆက်မှုတစ်ခုကိုပြောပြလာခဲ့ပါတယ်။နွေနွေချစ်ဖွယ်ကတော့အလုပ်အတွက်သူမမြတ်လို့တဲ့အနုပညာအလုပ်တွေအတွက်အရန်တန်ဖိုးထားရတဲ့စဉ်အရှင်ကြီးကိုဖြတ်တောင်းလိုက်ပြီးဖြစ်ကြောင့်အလုပ်တွေအတွက်မျိုးပေးဆက်လိုက်ပါပြီးအရန်နှမျောပါတယ်။အဖေစကားလေးတစ်ခုလောက်စပင်ညှက်တုံးကမျက်ရည်ကထွက်သည်ကိုယ်တော်တွေပွားပြီးစိတ်ပြောင်းထားရတာအားတွေရှိပါတဲ့အသေးတို့ရေဆိုပြီးတော့သူမရဲ့ပြောင်းလဲမှုကိုပြသလာတာပဲဖြစ်ပါတယ်။နွေနွေချစ်ဖွယ်ကတော့သူမရဲ့အလုပ်အတွက်တန်ဖိုးထားရတဲ့စပင်ကြီးကိုဖြတ်တောက်လိုက်ပြီးဆိုတဲ့အကြောင်းကိုပြိသက်တွေကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။နွေနွေချစ်ဖွယ်ကဘာအတွက်သူမတန်ဖိုးထားရတဲ့စပင်အရှိကြီးကိုဖြတ်တောက်လိုက်ရတဲ့ဆိုတာကတော့စိတ်ဝင်စားစရာပါပဲ။ဆက်လက်ပြီးတော့လက်ရှိရိုက်ကူးနေတဲ့ဇလန်းတွေတဲ့ကအကယ်ဒမီမေတန်းနုနဲ့ပေါ်ရိတ်လေးတွေကိုညှာဝေလာတဲ့တရုတ်ဆောင်ရဲလီမအကြောင်းကိုတင်ဆက်ပေးကြပါမယ်။ဇက်ပေါ့ဆက်ရံတယောက်ဖြစ်တဲ့တရုတ်ဆောင်ရဲလီမကတော့ဗီဒီယိုဇလန်းပေါင်းများစွာရိုက်ကူးခဲ့တဲ့သူတယောက်လည်းဖြစ်ပါတယ်။ဟာသားတရုတ်ဆောင်ဆိုရင်လည်းမမှားပါဘူး။သူတက်တဲ့အမှုပညာနဲ့မိဘကိုရှာကျွေးနေပေမဲ့ဇလန်းရှိတော့မိဘဆောင်ရည်နေရတဲ့အတွက်စီရောက်ခဲ့တာဖြစ်ပါတယ်။အခုဆိုရင်ဇက်ကားတွေပြန်လည်ရှိုက်ကူးနေရပြီးတော့အကယ်ဒမီမေတန်းတို့အန်တီဆင်းနဲ့အတူရှိုက်ကူးနေတဲ့ပွဲရိတ်လေးတွေကိုမျှဝေကြတာလည်းဖြစ်ပါတယ်။အတိုးမပြေတဲ့ဒိုးလေးဆက်လန်းတွေကမေမေတော်လို့ရဲ့သမီးကျော်လေးနှစ်ယောက်အတိုးနဲ့အမို့အချင်းဆက်လက်ရှိုက်ကူးနေပါသေးလို့ဆိုပြီးတော့လက်ရှိရှိုက်ကူးနေစဉ်ဇက်ကားအမည်ကိုပြောပြလာကြတာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ဆိုင်ကယ်အမိုက်စားကြီးနဲ့အတူလုံးဝအပြစ်ပြောစရာမရှိအောင်လှတရားတွေပေါ်လွင်နေတဲ့ပုံလေးတွေကိုမျှဝေလာတဲ့ဤချောပုံအကြောင်းကိုတင်ဆက်ပေးကြပါမယ်။ဤချောပုံကတော့သူမရဲ့အလှပါတွေနဲ့ဆွဲဆောင်မှုရှိလို့လို့ပရိသတ်တွေရဲ့ပါဇက်ပြားမှာအရန်လှတယ်လို့အမည်ပြောဆိုနေတာလည်းဖြစ်ပါတယ်။ဆွဲမဲ့စရာကောင်းတဲ့ခန္ဓာကိုယ်လှကိုပိုင်ဆိုင်ထားလို့မျက်နှာလေးကချစ်စပွဲအပြစ်ရှိလို့ခေါင်းဆချေဆုံးအပြစ်ပြောစရာတနည်းအားမှမရှိပါဘူး။ဤချောပုံကဇက်ကားတွေအများပြားရှိုက်ကူးကြရသလိုကြော်ညာတွေဖိုတိုရှူတင်တွေကိုလည်းလက်ခံရှိုက်ကူးနေတာဖြစ်ပါတယ်။လက်တလုံးမှာတော့ဤချောပုံကပရိသတ်တွေအတွက်သူမရဲ့လှုပ်ရှားမှုပုံလေးတွေကိုမကြာခဏမျှဝေပေးနေတာဖြစ်ပါတယ်။အခုလည်းဆိုင်ကယ်အမိုက်စားနဲ့အတူလုံးဝအပြစ်ပြောစရာမရှိအောင်ပြည့်ပြည့်စုံတဲ့လှတရားတွေပေါ်လည်နေတဲ့ပုံလေးတွေကိုမွေမြလာတာပဲဖြစ်ပါတယ်။ပုံလေးထဲမှာဤချောပုံတယောက်အခါခါပြန်ကြည့်ရတော့အောင်လှရက်နုံနေတာကြောင့်ပြန်လည်မျှဝေပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့တငယ်ချင်းပုပ်ပုံထောင်ထဲမှာရှိနေတာတော့ပျော်ပြီးတော့အလုပ်တွေဆက်လုပ်နေတာလားဆိုတဲ့ဝေဖန်ပြောဆိုနေတဲ့ပေါ့ရှင်းပြလာတဲ့ဟိန်းသစ်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ဆိုတော့ဟိန်းသစ်ကတော့တခြင်းပေါင်းလေးတွေနဲ့အတူလူငယ်ပရိသတ်တွေရဲ့ကြားထဲမှာအောင်မြင်ခဲ့လို့နောက်ပိုင်းမှာ food blogger အနေနဲ့ဗီဒီယိုတွေရိုက်တဲ့အခါမှာလည်းအားပေးမှုကိုရရှိလာခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ဆိုတော့ဟိန်းသစ်ကထိမွေးခွေးဆိုတဲ့နာမည်နဲ့အားလုံးကြောင့်အပြင်ငပိချက်တွေကိုလည်းကိုယ်တိုင်ထုတ်ပြီးရောင်းချပေးနေတာဖြစ်ပါတယ်။ဒီနေ့မှာတော့တငယ်ချင်းဖြစ်တဲ့ပုပ်ပုံထောင်ထဲမှာရောက်နေတာတော့ပျော်ပြီးတော့အမှုပညာအလုပ်တွေဆက်လုပ်နေတာလားဆိုပြီးတော့ဝေဖန်နေကြတဲ့ပေါ့
ဆူရဟိတ်တက်ကပြန်ရှင်းပြလာတာလည်းဖြစ်ပါတယ်ဆူရဟိတ်တက်ကပူပူနဲ့တငယ်ချင်းဖြစ်တာက10နှစ်ကျော်လာဖြစ်ပြီးတယောက်ကိုတယောက်နားတယ်မှုရှိရှိနဲ့တငယ်ချင်းပေါင်းပေးသားစွာရှိနေတာလည်းဖြစ်ပါတယ်အခုလိုအမှုပညာအလုပ်တွေဆက်လုပ်နေရတာလည်းကိုယ့်အကြောင်းနဲ့ကိုရှိပြီးတော့ထောင်ထဲမှာရှိနေတဲ့ပူပူအတွက်လည်းတက်နိုင်တာအလုံးလှုပ်ပေးနေတယ်လို့ဟိတ်တက်ကပြောပြလာတာပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့အချင်းကျနေတဲ့ပူပူရဲ့ဆန္ဒကိုအကောင်းဆုံးဖြည့်ဆည်းပေးခဲ့ကြတဲ့ပူပူရဲ့အမှာခံပရိသတ်တွေအကြောင်းကိုတင်ဆက်ပေးကြပါမယ်ဆူရပူပူကတော့ຫນွေဦးတော်လှန်ရေးမှာပြည်သူတွေဘက်ကရှက်တီးပြီးအာဏာရှင်ကိုတော်လှန်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်မလို့မတရားဖမ်းဆီးခံခဲ့ရပြီးထောင်သုံးနဲ့ချခံရတာလည်းဖြစ်ပါတယ်။မကြာသေးခင်ကနာမည်ကြီးအမှုပညာရှင်တချို့ပြန်လည်လွတ်မြောက်ခဲ့ပြီးမဲ့ဆူရပူပူကတော့ပါဝင်ခြင်းမရှိခဲ့ပါဘူး။အဖွားဖြစ်သူကွယ်လို့တာ17နှစ်ပြည့်တဲ့နေ့လေးမှာပူပူကကိုယ်တိုင်လှူခြင်းပေးမဲ့အချင်းကျနေတာကြောင့်အမကန်ပရိသတ်တွေကဦးဆောင်ပြီးအဖွားအတွက်ယူဆပြီးတော့အလှူလေးပြုလုပ်ပေးနေကြတာဖြစ်ပါတယ်။မနေ့က12ရက်နေ့မမပူပူရဲ့ဘွားကွယ်လွန်တာ17နှစ်ပြည့်တဲ့နေ့ကွယ်လွန်သွားသူကိုရည်စူးပြီးတော့အက်ဒမင်တို့ကမဟာဝိဟာရကျောင်းတိုင်းမှာတိုးဆက်ဓမ္မယုံဆောက်လုပ်ဖို့အတွက်မပူပူရဲ့ကိုယ်စားအလွေငွေသွားရောက်လှူဒန်းခဲ့ပါတယ်။နတ်လူသားတို့ခေါ်ပါစေဆိုပြီးတော့ကြီးသားလာခဲ့တာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အသက်အရွယ်တစ်ခုရောက်လာလို့အပင်လေးတွေကိုပုတ်ချက်တက်လာပြီးခြံဝန်းကြီးထဲမှာစိုက်ပျိုးထားတဲ့အပင်လေးပြလာတဲ့ခင်လေးတွေအကြောင်းကိုတင်ဆက်ပေးကြပါမယ်။တိုးဆောင်ခင်လေးနဲ့ကတော့ချစ်သူနဲ့လက်တလောကကာလာကပဲထိမြခဲ့ပြီးတာယာတဲ့မိသားစုဘဝကိုပိုင်ဆိုင်နေတာပဲဖြစ်ပါတယ်။အမြဲပျော်ပျော်နေတတ်တဲ့ခင်လေးတွေကတော့အပေါင်းအသင်းလည်းပေါ်သူဖြစ်ပြီးချစ်ခင်အားပေးကြတဲ့သူတွေနဲ့ပိုင်ဆိုင်ထားသူဖြစ်ပါတယ်။ဒီနေ့မှာတော့ခင်လေးတွေကသူ့အသက်အရွယ်တကူရလာလို့ပြောင်းလဲလာတဲ့ခံစားချက်တွေကိုပြောပြလာခဲ့ပါတယ်။အသက်အရွယ်လေးက90ကျော်လာပြီဆိုတော့အပင်လေးတွေကိုချစ်တတ်လာပုံညာရောက်တဲ့အရာကအပင်လေးအားလုံးကိုလိုချင်တာအိမ်ထဲမှာရောခြံထဲမှာရောအပင်လေးအပြည့်ပြည့်ချင်တာဆိုပြီးတော့သူမရဲ့ဖြစ်ချင်တဲ့ဆန္ဒကိုမျှဝေလာရင်ခြံထဲကသူမစိုက်ထားတဲ့အပင်လေးကိုထုတ်ဖို့ပြန်သလာခဲ့တာလည်းဖြစ်ပါလေရှင်။ဆက်လက်ပြီးတော့မိမိကစစ်ကောင်စီအားပေးသူဖြစ်ပေမဲ့သားသမီးရဲ့ကဂျန်စီးတွေဖြစ်နေတာကြောင့်အိမ်ဘော်ကနှင်ချခံရတော့မယ်ငင်းချက်အကြောင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံကျော်လူရှင်တော်ညင်းချက်ကတော့တခိတခါကကြော်ကြောင်းအောင်မြင်ခဲ့တယ်လို့ဗီဒီယိုဆက်ကားတွေမှာလည်းဟာသာတရုတ်ဆောင်ဖြစ်နေပေါရောက်ခဲ့သူတယောက်လည်းဖြစ်ပါတယ်။လူရှင်တော်ကြီးညင်းချက်ဟာအသက်အရွယ်တကူရောက်ရှိလာချိန်မှာအရှင်လိုအမှုပညာအလုပ်တွေမလုပ်ကင်နိုင်တော့ပေမဲ့ပြီးခဲ့တဲ့နိုဝင်ဘာလမှာစစ်ကောင်စီကကျင်းပတဲ့အညှိပွဲတွေမှာပါဝင်ဖျော်ဖြေခဲ့တာတွေကြောင့်လည်းပြည်သက်တည်ရင်ဝေဖန်မှုကိုပြင်းပြင်းထန်ထန်ခံခဲ့ရတာပဲဖြစ်ပါတယ်။ပြိသက်တည်းရဲ့ညဉ့်ညင်းချင်းခံရသလိုမိသားစုထဲမှာလည်းအဆင်မပြေတာတွေနဲ့ကြုံတွေ့နေရတဲ့ညီချမ်းဟာကြောက်ဦးတော့ကြက်မလို့လူဦးတော့လူမလို့ဆိုတဲ့စကားရှိခဲ့တယ်။ငါမိသားစုထဲမှာငါဆိုတဲ့လူကြီးကအယားမွန်တော့ပါလား။ငါပြောသမျှဟုတ်ကဲ့လို့နားထောင်တာမရှိတော့ဘူး။သူတို့ပြောတာလုံးချင်တာပဲငါကလျော်နေရတာတတော်ကြာနေပြီ။ငါကငါနားလဲရတော့မှာပါလားဆိုပြီးတော့သူ့ရဲ့ Facebook စာမျက်နှာမှာရှင်းပွင့်လာခဲ့တာပဲဖြစ်ပါတယ်။လူရှင်တော်ကြီးညင်ချက်ကတော့မိသားစုထဲမှာအသက်အရွယ်ကြီးလာခဲ့တာကြောင့်တာသမီးတွေကပြောစကားနားထောင်တော့တဲ့အကြောင်းကိုရှင်းပွင့်လာခဲ့တာဖြစ်ပြီးရက်တင်ချက်တွေမတူတဲ့အပေါ်လဲစိတ်ပြက်နေပြီးအင်ဘော်ကနှင်ချခံရတော့မယ်နဲ့တူပါတယ်ဆိုပြီးတော့ဖွင့်ဟလာခဲ့တာပဲဖြစ်ပါရဲ့ရှင်